မင်္ဂလာပါရှင်။နေဆက်ကမြန်မာဒုက္ခတွေကိုလုံခြုံမှုမရှိဘဲနေရက်ကိုပြန်မပို့ဖို့ထိုင်းမျိုးသားလူအခွင့်အရေးကော်မရှင် NHRC ကတောင်းဆိုလိုက်ပါရယ်။ကချင်လူလက်ရဲအဖွဲ့ KNO ဌာနချုပ်တီရှိယာလိုင်စာမြို့အနီးကိုစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်နဲ့ကချင်လူလက်ရဲတပ် KNA တို့အကြားတိုက်ပွဲတွေဆက်ဖြစ်နေပါရယ်။စစ်မှန်တဲ့ Federal Democracy ပြည်ထောင်စုဖြစ်ဖို့အတွက်လက်ရှိကြာကာလအခြေအနေကနေစတင်တည်ဆောက်ရမှာဖြစ်သလိုလုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍတွေကိုလည်း Federal Press ပုံအတင်းနဲ့အညီအစားထိုးတွားရမှာဖြစ်တယ်လို့ကရင်အမျိုးသားစည်းရုံး KNU ကပြောပါတယ်ထိုင်းနိုင်ငံကိုတိုက်ပွဲတွေကြောင့်ထွက်ပြေးရရှိလာတဲ့နေဆက်ကမြန်မာဒုက္ခတွေတွေကိုလုံခြုံမှုမရှိဘဲနေရက်ကိုပြန်မပို့ဖို့ထိုင်းမျိုးသားလူ့ခွင့်ရေးကော်မရှင် NHRC ကတောင်းဆိုလိုက်ပါတယ်။အောက်တိုဘာ29ရက်နေ့အင်္ဂါနေ့ကထိုင်းမျိုးသားလူ့ခွင့်ရေးကော်မရှင် NHRC ရဲ့ထုတ်ပြန်ချက်ထဲမှာလက်ရှိကင်းနီပြည်နယ်မှာလေကြောင်းတိုက်ခိုက်မှုတွေအပြင်အစားအသောက်ပို့ဆောင်ရေးလမ်းကြောင်းတွေပိတ်ဆို့ခံထားရတာကြောင့်ဒုက္ခတွေပုံများလာတယ်လို့ဆိုပါတယ်။တိုက်ပွဲတွေကြောင့်ကီနီပီနယ်ကနေထိုင်းနိုင်ငံထဲကိုထွက်ပြေးလာတဲ့ဒုက္ခတွေဟာမေဟောင်ဆောင်ခရိုင်ကမြို့နယ်3ခုမှာရှိတဲ့ဒုက္ခတွေစခန်း5ခုမှာနေထိုင်နေရပြီးအကူအညီတွေလိုအပ်နေတယ်လို့ပြောပါတယ်။ဒေသနာအုပ်ချုပ်ရေးအဖွဲ့တွေအရက်ဖက်လူမှုအဖွဲ့အစည်းတွေထိုင်းချစ်ချင်နေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကမြန်မာဒုက္ခတွေတွေအတွက်စခန်းမှာနေထိုင်နေစဉ်အတွင်းနေစရာစားစရာဝတ်စရာနဲ့ကျန်းမာရေးအတွက်လိုအပ်တာတွေကိုပံ့ပိုးပေးဖို့လိုအပ်နေတယ်လို့ကော်မရှင်ကဆိုပါတယ်။ထိုင်းအာဏာပိုင်းတွေအနေနဲ့ဒုက္ခတွေကိုလူသားချင်းစာနာမှုအကူအညီတွေပို့ပေးဖို့နဲ့ထိုင်းမြန်မာနယ်စပ်တလျှောက်ဒုက္ခတွေခိုးလုံနိုင်ဖို့ဘေးကင်းလုံခြုံတဲ့နေရာတွေဖန်တီးပေးဖို့လည်းထိုင်းအမျိုးသားလူ့အခွင့်အရေးကော်မရှင်ကထုတ်ပြန်ချက်ထဲမှာထည့်သွင်းပြောဆိုထားပါတယ်။ကီနီပီနယ်ထဲကတိုက်ပွဲတွေကြောင့်လူပေါင်း1000နီးပါးဟာထိုင်းနယ်စပ်မေအောင်ဆောင်ခရိုင်ထဲကိုထွက်ပြေးလာရတယ်လို့ထိုင်းမျိုးသားလူ့အခွင့်အရေးကော်မရှင် NHRC ရဲ့ဩဂုတ်လ29ရက်နေ့ထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်။ကချင်လူလက်ရဲအဖွဲ့ KNO ဌာနချုပ်တရှိယာလိုင်စာမြို့အနီးကိုစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်နဲ့ကချင်လူလက်ရဲတပ် KNA တို့အကြားတိုက်ပွဲတွေဆက်ဖြစ်နေပြီးမြစ်ကြီးနားပမော်လမ်းပိုင်းလဲခရီးတွားလာဖို့ခက်ခဲလာတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ကမြစ်ကြီးနားပမော်လမ်းပိုင်းကိုစစ်အင်အားအလုံးရင်းနဲ့စစ်ကြောင်းထတ်ထိုးလာတာကြောင့်ဩဂုတ်လ25ရက်နေ့ကစပြီး30ရက်နေ့အထိတိုက်ပွဲတွေပြန်ဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်လွိုက်ကျဲပမော်မြစ်ကြီးနားလမ်းတစ်လျှောက်တွားလာနေတဲ့ကားတွေကိုစစ်တပ်ကစစ်ဆေးတွေတင်းတင်းကြပ်ကြပ်လှုပ်လာတာကြောင့်အဲ့လမ်းတစ်လျှောက်ပြေးဆွေးနေတဲ့ကားတွေတောင်အတွာလာတိတ်မရှိတော့ဘူးလို့ခရီးတွားပြည်သူတယောက်ကဆိုပါရယ်လမ်းခီးတစ်လျှောက်အစစ်စေးများလာတာကြောင့်အချိန်ကျန်ကြာတာတွေအပြင်လူထုကိုချင်းချောက်ပြောဆိုတာတွေလည်းရှိနေတယ်လို့ဆိုပါရယ်ဩဂုတ်လ26ရက်နေ့နဲ့28ရက်နေ့မှာလဲမြစ်ကြီးနားဗမော်လန်းအောင်ကြာနဲ့မဒီးယံရွာအနီးကိုစစ်တပ်ကလေကြောင်းကနေတိုက်ခိုက်ခဲ့ပါရယ်UNOCHA အကြီးအကဲရဲ့မြန်မာနိုင်ငံအနှံ့အကူအညီပေးနိုင်ရေးကြိုးပမ်းမှုဟာတိတာစွာအောင်မြင်မှုကင်းမဲ့နေတယ်လို့ဒေတာအတွင်းနဲ့နိုင်ငံတကာအရက်ဖက်လူထုအဖွဲ့အစည်း900ကျော်ကတဘောထားထုတ်ပြန်ခဲ့ကြပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယုံ UNOCHA အကြီးအကဲမစ္စတာမာတင်ဂရက်ဖရီဟာစစ်ကောင်စီနဲ့တွားရောက်တွေ့ဆုံခဲ့ပေမဲ့လည်းနိုင်ငံအနှံ့အကူအညီတွေဝင်ရောက်ခွင့်စတဲ့ရလဒ်တွေဟာပြည်သူလူထုတွေစီကိုပြန်လည်မချပြနိုင်တဲ့အပြင်အကျဲ့တဲဖြစ်နေတဲ့မြန်မာနိုင်ငံအတွက်လူသားချင်းစာနာမှုအကူအညီလိုအပ်ချက်တွေကို UNOCHA ကဖြည့်ရှင်းပေးနိုင်ခြင်းမရှိတာဟာထောက်ပြစရာဖြစ်နေတယ်လို့ထုတ်ပြန်ချက်ပါပြောခွင့်ရရှေ့ပြည့်အတန်ဖွဲ့ PV ရဲ့ပုတ်တရိုက်တာဒေါခင်အောင်မာကဆိုပါတယ် UNOCHA ရဲ့လှုပ်ရဟာစစ်ကောင်စီရဲ့အကြမ်းဖက်မှုလှုပ်ရတွေကိုပုံမအတင်းရဲလာစေပြီးမြန်မာနိုင်ငံရဲ့လူသားချင်းစာနာမှုအကူအညီရရှိရေးအတွက်အကျဲ့တဲဖြစ်လာစေနိုင်တယ်လို့အရက်ဖက်အဖွဲ့အစည်းတွေကပြောပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာနာမည်မဖော်လိုတဲ့အရက်ဖက်အဖွဲ့ပေါင်း160အပါအဝင်ရှစ်ပြည့်အတန်အဖွဲ့ကရင်ငိမ့်ချင်းရင်းနဲ့အထောက်ကူပြုကွန်ရက် KPSN ကရင်အမျိုးသမီးအစည်းအရုံး KWO ကရင်လူ့အခွင့်အရေးအဖွဲ့ KSRG အစရှိတဲ့ဒေတာအတွင်းနဲ့နိုင်ငံတကာအဖွဲ့အစည်းစုစုပေါင်း914ဖွဲ့ကပူးတွဲလက်မှတ်ရေးထိုးပြီးဩဂုတ်လ22ရက်နေ့မှာထုတ်ပြန်လိုက်တာဖြစ်ပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။
ရခိုင်မှာအရင်က60မီရရှိခဲ့တဲ့ကျေးရွာတွေဟာမုန်တိုင်းတိုက်ခိုက်အပြီး၄လနီးပါးကြာတဲ့အထိ60မီပြန်မရကြသေးဘူးလို့ဆိုပါတယ်။မိုးခါမုန်တိုင်းတိုက်ခိုက်မှုကြောင့်ကြောက်တော်ပုံနှကျွန်းရတေတောင်မြောက်ဦးမင်းပြားမြေပုံပောက်တော်ဘူဒီတောင်နဲ့မောင်တော်စတဲ့မြို့နယ်တွေမှာ60မီတိုင်တွေနဲ့နေအိမ်အဆောက်အအုံတွေပြိုလဲပျက်စီးခဲ့ရပါတယ်။အခုဆိုရင်လေးလကြာလာပြီဆိုပေမဲ့လည်းတချို့ရွာတွေမှာလက်စမီပြန်မရကြသေးဘူးလို့ဒေသခံတွေကပြောကြပါတယ်။လက်ရှိမြို့ပေါ်မှာလက်စမီတွေပြန်ရပေမဲ့လည်းအရင်ကလက်စမီရရှိခဲ့တဲ့ကျေးရွာတွေမှာအခုချိန်ထိလက်စမီမရရှိသေးတဲ့အတွက်လက်စနဲ့လက်ပတ်လုတ်ကန်နေရတဲ့လုပ်ငန်းတွေအခက်အခဲဖြစ်နေကြတယ်လို့သိရပါတယ်။လက်စမီမရရှိသေးလို့ဖုန်းအဖြစ်မီလုံးစတာတွေကိုကျက်1000ကနေကျက5000လောက်အထိငွေပေးပြီးအဖြစ်နေကြရတယ်လို့ပြောကြပါတယ်။လက်ရှိအချိန်ထိလက်စမီမရရှိသေးတဲ့အတွက်ထမင်းဟင်းချက်ပြုတ်ရေးနဲ့ကျောင်းသူကျောင်းသားတွေစာဖတ်ရမှာအခက်အခဲဖြစ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့မေလ14ရက်နေ့ကတိုက်ခိုက်ခဲ့တဲ့စံကလုံးမိုးခါမုန်တိုင်းအပြီးပုံမှန်လက်စစ်တအားဖြန့်ဖြူးပေးနိုင်ဖို့အတွက်ပြီးမှဖက်ကနေလျှက်စစ်ကျွမ်းကျင်ဝန်ထမ်း900ကျော်နဲ့ရခိုင်ကဝန်ထမ်း1000ကျော်ကပြုပြင်ဆောင်ရွက်ခဲ့ကြတယ်လို့ဆိုပါရယ်အခုလိုဆောင်ရွက်ပြီးတဲ့နောက်နလခန့်အကြာမှာစစ်တွေမြို့အပါဝင်မုံတိုင်းတင်မြို့ဆဲမြို့စလုံးကမြို့ပေါ်ရက်ွက်တွေနဲ့အနီးအနားကကျေးရွာတချို့ကိုလျှက်စစ်မီဖြန့်ဖြူးပေးနိုင်ခဲ့ပြီးမဲ့ကျန်တဲ့ကျေးရွာတွေကတော့အခုချိန်ထိလျှက်စစ်မီမရရှိသေးဘူးလို့ပြောပါရယ်ဒီတဲ့င်းကိုနရင်ကြာတာတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကီနီပီနယ်ဒီမော့ဆိုမြို့နယ်အနောက်ဖက်ချမ်းရှိစပေးရှောင်းစခန်း50ကျော်မှာစားနပ်ရိက္ခာလိုအပ်နေတယ်လို့စပေးရှောင်းအကူအညီပေးနေတဲ့တူရစီကသိရပါတယ်။စစ်ရှောင်းစခန်းတွေမှာစားနပ်ရိက္ခာမရောက်ရှိတာကနလကျော်ကြာမြင့်နေပြီဖြစ်တာကြောင့်စပေးရှောင်းတွေအတွက်ပုံမှုခက်ခဲလာတယ်လို့ကီနီပီစပေးရှောင်းကူညီစောင့်ရှောက်ရေးအတင်းမှတာဝန်ရှိသူတဦးကပြောပါတယ်။ဒီကတော့ဒီကုံစင်းလုံးတက်လာပါတော့ကုံစင်းလုံးကကျွန်တော်တို့ဒီ2ဆ3ဆတော့တက်လာတယ်စံတအိတ်မှာဆိုရင်ကျွန်တော်တို့ဒီတတိယဝင်းကျင်ထိတော့ကျွန်တော်တို့ရောက်ရှိလာမှုတွေရှိတယ်ပေါ့နော်အာဘာကြောက်လဲဆိုတော့ကျွန်တော်တို့ဒီဗမာပြည်ဘက်မှာလည်းကုံတက်လာရဲ့ပြောနာတစ်ခုကကျတော့ဒီအမ်စကားစကားဒီကျွန်တော်တို့ဒီစစ်ရှောင်ရဲ့ဒေတာတွေကိုကျွန်တော်တို့ဒီကုံစင်းစင်းမှုကိုပိတ်ထားတာမျိုးတွေရှိတယ်ဥပမာကျွန်တော်တို့လက်ကွာနဲ့ဒီမော့ဆိုဆိုရင်အမ်ဆန်စီစာလုံးဝတည်လို့မရအောင်ပေါ့နော်ဒီအချိန်တွေမှာကအပြင်းထက်ကိုပတ်ကန်ကွက်ထားတယ်စကားစဘက်ကဖြက်လေးဖြက်လုပ်ထားတဲ့ပုံစံမျိုးတွေရှိတယ်စကောက်စီကလမ်းပိတ်ထားတာတွေရှိပြီးစစ်စရေးဂိတ်တွေမှာလည်းအရင်ကထက်ပုံမစစ်စေးတင်းကျပ်လာတယ်လို့ဆိုပါရယ်စားနပ်ရိက္ခာရရှိဖို့အတွက်အခက်အခဲရှိတယ်လို့ရိက္ခာတည်ယူရေးလမ်းကြောင်းကလည်းခက်ခဲမှုတွေရှိနေတယ်လို့ပြောပါရယ်ဒီမော့ဆိုနော့ဖက်ချန်စစ်ရှောက်စကားတော်များများမှာတော့ရိက္ခာပုံပြီးနဲလာတယ်အလူရှိပုံပြီးတော့နဲလာတော့တွေးရတယ်ပေါ့နော်အရေးတော့ကဆိုရင်မလာရည်တော့မှအနည်းဆုံးနလကိုတစ်ခေါက်လောက်ရောက်ဖြစ်တယ်အခုကျွန်တော်တို့စစ်ရှောက်စခါမှာဆိုရင်3လ4လနီးပါးရှိပြီအလူရှင်မွေတာတွေဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းမှာစစ်ပေးရှောင်းဦးရေတသိန်းခွဲရှိပြီးစစ်ရှောင်းကာလကြာမြင့်လာတာနဲ့အမျှအလူရှင်တွေနေပါလာတာကိုကြုံတွေ့နေကြရပါတယ်ဒီသတင်းကိုကနေယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဖြစ်ဖို့အတွက်လက်ရှိကြာကာလအခြေအနေကနေစတင်တည်ဆောက်ရမှာဖြစ်တယ်လို့လုံခြုံရေးနဲ့အုတ်ချုပ်ရေးကဏ္ဍတွေကိုလည်းဖက်ဒရယ်ဖက်စီဘောအတင်းနဲ့အညီအစားထိုးတွားရမှာဖြစ်တယ်လို့ကရင်အမျိုးသားအစည်းအရုံး KNU ကပြောပါရယ်ဒီတဲ့င်းကိုတော့စိုးပွေးကတင်ဆက်ပေးထားပါရယ်အရင်ကအလုံးမဖြစ်ခဲ့တဲ့လှုပ်ဆောင်မှုတွေကိုစဉ်းစားမနေတော့ဘဲအခုလက်ရှိဂျာကာလာမှာအုံမြင့်ခိုင်မာပြီးတည်မြဲတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုစတင်တည်ဆောက်ဖို့လိုတယ်လို့ KNU အထွေထွေအတွင်းမှုပြုစောတာတို့မှုကပြောပါရယ်တည်မြဲတဲ့ဖက်ဒရယ်ဒီမိုကရေစီဖြစ်ဖို့ကယခုတော်လှန်ရေးကာလသို့မဟုတ်ကြားကာလကလေးကစတင်ကြမှာဖြစ်ပါတယ်။ဖြစ်စစ်စစ်မှာနိုင်ငံတည်ဆောက်ခြင်းကိုအပေါ်ကနေ top down ချုပ်ကန့်ချေလှယ်ပြီးဆောင်ရွက်လာခဲ့တဲ့အလုပ်မဖြစ်တဲ့သာတကားတွေအောက်ကနေကျွန်တော်တို့အားလုံးပေါက်ထွက်ပြီးတော့ကျွန်တော်တို့အားလုံးဘဝနဲ့ရင်းပြီးတော့အတွေ့အကြုံတွေရယူထည့်ကြပြီးဖြစ်တယ်ဆိုတော့လည်းပြောကြရင်ဒီနေ့ကျွန်တော်တို့အောက်ခြေကနေပြီးတော့အုံမြင့်ခန့်ခိုင်တိဆောက်ဖို့အရေးကြီးရဲဆိုတာလေးကိုပြောကြလိုပါတယ်။တည်မြဲတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုလက်ရှိဂျာကာလာမှာစတင်တိဆောက်ဖို့လိုသလိုလုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍကိုလည်းဂျာကာလာကနေထွက်ပေါ်လာမဲ့ဖက်ဒရယ်ဒီမိုကရေစီဖွဲ့စည်းပုံအတင်းနဲ့အညီအစားထိုးဖို့အရေးကြီးတယ်လို့ပရိုဆော့တာတို့ကဆက်ပြောပါတယ်။ဒ
ကျွန်တော်တို့တိုင်းသားတော်လှန်ရေးတပ်များနဲ့ PDF တပ်ဖွဲ့တွေကိုလည်းလုံခြုံရေးဆိုင်ရာပြုပြင်ပြောင်းလဲမှုလုပ်ငန်းစဉ်တစ်ခုလုံးရဲ့အောက်မှာပြန်လည်စုကြည့်ပြီးပေါ်ပေါက်လာတဲ့ဖက်ဒရယ်ပြည်ထောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေအစ်စ်နဲ့အညီလုံခြုံရေးစနစ်အစ်စ်ရဲ့အောက်မှာပြန်လည်တည်ဆောက်ကြရမှာဖြစ်ပါတယ်။စစ်အာဏာရှင်စနစ်ကိုတွန်းလှန်ဖယ်ရှားယုံတာမကဘဲနဲ့ဖက်ဒရယ်ဒီမိုကရေစီစံနှုန်းတွေနဲ့ညီတဲ့ပိုမိုကောင်းမွန်တဲ့ဥပဒေတွေအုပ်ချုပ်ရေးရန်တရားတွေတရားရေးစနစ်တွေနဲ့အစားထိုးဖို့လည်းရည်ကြီးပါတယ်။တစ်ဖက်မှာတော့လက်ရှိနေဦးတော်လန်ရေးကနေပေါ်ပေါက်လာတဲ့လက်နက်ကိုင်အဖွဲ့အစည်းအမြောက်များရှိနေပြီးလုံခြုံရေးနဲ့အုပ်ချုပ်ရေးကဏ္ဍအရအဲ့ဒီလက်နက်ကိုင်အဖွဲ့အစည်းတွေကိုအသစ်ပေါ်ပေါက်လာမဲ့ Federal Democracy ဖွဲ့စည်းမှုအသစ်နဲ့အညီပြည်နယ်စုစည်းနိုင်ဖို့လိုတယ်လို့ကရင်အမျိုးသားလူမျိုးရေးတက်မတော် KNL စစ်ဦးစီးမှုပထမတန်းဗိုလ်မှူးချုပ်စောတမလာတော်ကပြောပါတယ်။အရေးကြီးတာကတော့ဆုံးသတ်ဒီတော်လန်အဆုံးသတ်ကောင်းဖို့လိုတယ်။ပြန်ကျဲနေတဲ့ဒီတော်လိုင်းအလုံကလာမှာပြန်ကျဲနေတဲ့လက်နက်တွေကိုထိန်းချုပ်ဖို့ရလိမ့်မယ်နောက်ပြီးတော့ဒီလက်နက်ကင်အဖွဲ့တွေမိုးလုံးမပောက်ဖို့ကအရေးကြီးပြီးတော့အကြမ်းဖက်မှုနောက်တစ်ကြော့ပြန်မဖြစ်စေရေးကအရေးကြီးပြီးတော့ဒီကျင်တိုးတက်တဲ့တိုင်းပြည်ကိုဟိုဒီတိဆောက်အောင်သွားမှာဖြစ်တယ်နောက်ပြီးတော့ဒီပါဝင်ပတ်သက်သူအားလုံးဟိုနိုင်ငံပတ်သက်သူအားလုံးဒါသဘောတင်ချက်ရယူနိုင်တော့အကောင်းဆုံးပဲဖြစ်ပါလိမ့်မယ်။အထူးသဖြင့်ဒီနိုင်ငံရေးသဘောတူချက်ပေါ့နော်။အုပ်ချုပ်သူအစိုးရဆက်ဆက်ကမဖြေရှင်းပေးနိုင်တဲ့နိုင်ငံတည်ဆောက်မှုပြဿနာမှာလက်ရှိຫນွေဦးတော်လှန်ရေးအထိကူးဆက်လာပြီးအဲ့ဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့ဆိုရင်စစ်တပ်ကနိုင်ငံရေးကနေအပြေးပိုင်နှုတ်ထွက်သွားဖို့လိုတယ်လို့ KNU ကပြောပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စီစဉ်ကိုရန်နာဝင်ပြုပါရှင်။